အာနာဒိတ်စစ်ကောင်စီကတရားဝင်ပြုလုပ်ခွင့်မရှိဘဲနောက်ဆုံးထပ်ပေါက်အဖြစ်စီစဉ်နေတဲ့ရွေးကောက်ပွဲကိုပြည်သူအားလုံးနဲ့လက်တွဲဆန့်ကျင်သွားမယ်လို့ KNU ကရင်အမျိုးသားအစည်းရုံးခေါင်းဆောင်ကပြောလိုက်ပါတယ်။ဒီသတင်းကိုတော့မောင်တူပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ DPP သတင်းတော့ကတွားရောက်တွေ့ဆုံမင်းမြန်းချိန်မှာအခုလိုပြောလိုက်တာပါ။ဆီယနာသိမ်းပြီးတဲ့နောက်မှာဆီယနာသိမ်းတဲ့လူကတရားမဝင်တဲ့လူဖြစ်သွားပြီတရားမဝင်တဲ့ဖွဲ့စည်းသူဖြစ်သွားပြီအဲအကြောင်းကိုကျွန်တော်တို့မြင်တာတိအချက်ကဒီငញ្ញန်းစနေဘက်ကမှကျင်းပခေါ်စပန်ကလုံးဝသူ့မှာအခွင့်အာဏာမရှိဘူးနောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ဥစားပေါ့နော်ဒီရွေးကောက်ပွဲလုပ်ဖို့ဆိုတာဘာအခြေခံပေါ်မှာသွားပြီးလုပ်မှာလဲဆိုတော့ကျွန်တော်တို့မြင်နေရတော့ပါလဲဆိုတော့တိအချက်ကစစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်မှာအရာရာအားလုံးကပြက်ပြက်သွားပြီဆိုတာ2008အခြေခံဥပဒေကအပါဝင်ပေါ့နော်အဲ့ဒါတွေအကုန်လုံးပြက်ပြက်သွားတဲ့ခါမှာ तू ကတရားမဝင်တဲ့လူဖြစ်သွားတယ်အဲ့ခါမှာ तू လောက်ပဲခုမှမရှိတဲ့ပုံမှာဟိုအမိခံညဉ့်ညဉ့်ဆွေးနွေးပဲခေါ်ခေါ်နောက်တစ်ချက်ကဘာလဲဆိုတော့ရွက်ကောက်ပဲလုပ်လို့သူ့မှာဒီဟာတွေလုံးဝလောက်ပါမရှိပါဘူးအဲ့ဒါတွေလုတ်ချင်းဟာ तू အတွက်အနေနဲ့နောက်ဆုံးထပ်တဲ့အနေနဲ့ तू ကဟိုထွက်ပေါက်တစ်ခုကိုရှာတာပဲဖြစ်တယ်လို့ကျွန်တော်နားလည်ရတယ်စီရေးရဟိုပုံစံရရောပထမတစ်နှစ်အတွင်းမှာကျွန်တော်တို့ကတော့ခုခံစီအနေနဲ့သွားရတယ်ဆိုပေမဲ့ဒီဒုတိယနှစ်ဝင်လာတဲ့အခါမှာကျွန်တော်တို့ကတော်တော်များများစကားလေးတိုက်ခွဲတွေဆင်နွှဲလာနိုင်တယ်ကျွန်တော်တို့ရဲ့ဟိုရှိစုမစုတွေအနေထားနဲ့တဖြည်းဖြည်းနဲ့တဖြည်းဖြည်းပြန်ပြီးတော့လက်နဲ့တဆင်လာတဲ့အခါမှာကျွန်တော်တို့အထူးသဖြင့်စည်ရည်နဲ့ပြန်ပြီးတော့အရေးယူတုတ်ပြန်လာမှုအပိုင်းမှာပို့ပြီးတော့သွက်လက်မြန်ဆန်လာတာကိုကျွန်တော်တို့မြင်နေရတယ်အဲ့ဒီအပေါ်မှာကတော့ကျွန်တော်တို့ပြောချင်တာကတော့ဒီလိုမျိုးသူကနောက်ဆုံးထွက်သက်အနေနဲ့ဟိုတရားမဝင်တဲ့ဥစားပေါ့နော်လုံးဝလောက်ပိုင်ပြည့်မရှိတဲ့ဟိုအမေကန်ရှင်နွေးပွဲတွေငငယ်ရှင်နွေးပွဲတွေခေါ်ရဆိုမှကျွန်တော်တို့အနေနဲ့ကလုံးဝလုံးဖြစ်ပါဆိုကျွန်တော်မြင်နေဒါကြောင့်လည်းပဲစစ်ကောင်စီပြုတ်လုံမဲ့ရွေးကောက်ပွဲကိုပြည်သူလူထုနဲ့အတူဆန့်ကျင်တားဆီးမယ်လို့ဆိုပါတယ်။သွားပြီးတော့လုတ်ပတ်တရားပတ်တရားသွားပြီးတော့ပါဝင်နေတဲ့လူတွေအားလည်းဒါကလုံးဝပဲကျွန်တော်တို့ဆန့်ကျင်တယ်။နာတော့အစိတ်ပင်ကြီးလောင်းလာတဲ့သူပဲလို့ကျွန်တော်မကြကနာပြောဦးမယ်။နောက်ဒုတိယချက်အနေနဲ့ကဥသာပေါ့နော်ရွေးကောက်ပွဲလုတ်မယ်ဆိုတာလည်းဒီရွေးကောက်ပွဲကဒီအကောင့်တဲ့အဆိုးပဲဥတီသွားမယ်ဆိုတာဒီဘာဖြစ်လို့ဆိုတော့လူထုရဲ့ဆန္ဒကိုရင့်ယူရှုပြီးတော့သူလုတ်ချင်ရလုတ်သွားမယ်ဆိုရင်အနေထားရတော့တရားဝင်ပဲရရနှစ်ယောက်ပဲရရသူကတော့ဆက်ပြီးတော့ဇွတ်လောက်သွားမဲ့တည်ထားမှာပြတ်တက်လာတဲ့အခါမှာလူလူကလည်းဒါကိုလုံးဝခံမှာမဟုတ်ဘူးဆိုတော့ကျွန်တော်ယုံကြည်တယ်။ဘာဖြစ်လဲဆိုတော့ကျွန်တော်မူဝါဒရှင်းတယ်ဒီခါမှာတော့ရုပ်ောက်ခွဲကျွန်တော်လုံးဝလက်ခံမရဘူး။ထိုနည်း၎င်းပဲပြည်သူလူထုဆန္ဒကလည်းဒါကိုလုံးဝဆက်ကျင်လို့ကျွန်တော်တို့လေးတဲ့ယုံကြည်တဲ့အပေါ်မှာသူတို့နောက်ဆုံးထပ်သက်အနေနဲ့ဒီအမေကငင်းငင်းဆွနေပဲရောနောက်ပြီးတော့ဒီရွေးကောက်ပွဲကဘာမှအလုပ်ဖြစ်တော့ဘူးဆိုတော့ကျွန်တော်ရှင်းရှင်းမြင်လာတဲ့အခါမှာကျွန်တော်တို့ကတော့ပြည်သူလူထုနဲ့တသားလေးရပ်တည်ပြီးတော့ဒါကိုလုံးဝဆက်ကျင်သွားမှာဖြစ်တယ်နော်အခုဆိုရင် KNU နဲ့ NUG NUCC တို့ဟာတန်တမန်ရေးတွေမှာဘူးတွဲတိုက်ပွဲဝင်နေကြသလို KNU နယ်မြေသီးသီးမှာလည်းစစ်ကောင်စီနဲ့တိုက်ပွဲတွေဖြစ်ပွားနေပါတယ်ခင်ဗျာကျွန်တော်မောင်တူးပါ